ချန်ပီယံကမင်းတို့ဖြစ်မှာအခုဒီနေ့မင်းတို့ဖြစ်ရမယ်အခွင့်အရေး80ရာခိုင်နှုန်းဖျားမင်းတို့ပေးထားပြီးပြီဆိုတော့ဒီစုတစိတ်ဆိုတာမင်းတို့ဘဝမှာမင်းမမင်းအယံမကလို့ဘာပဲဖြစ်ဖြစ်အကုန်လုံးအတူတူပဲစိတ်ဓာတ်ကာယခွန်အားအကုန်လုံးအမှားမရှိဘူးလို့တယ်စေးမှုအစမှားလို့မရတဲ့ပွဲမျိုးဖြစ်တယ်မင်းတို့လာအားပေးတဲ့ပရိသတ်ဆိုတာလည်းပဲမင်းတို့ထက်မင်းတို့အားပေးတော့မှချင်းလန်းတမိုင်းကိုရေးထိုးချင်တဲ့လူတွေပဲဆိုတော့ငါတို့အသင်းသားများပါလဲချင်းလန်း FC CTT FC မဟုတ်ဘူး Bishop SC လည်းမဟုတ်ဒါကပါလဲချင်းလန်း FC ငါတို့ကချင်းလူမျိုးရဲ့နာမည်ကဘာပေါ်မှာလူမျိုးအတီးတီးရှိတဲ့မှာလူမျိုးကြီးတစ်မျိုးရဲ့နာမည်ကိုကျွန်တော်ကယူထားတာပေါ်ပေါ်တန်တန်လုံးလို့မရအောင်ဒီလူမျိုးရဲ့ဂုဏ်မြင့်ချင်တဲ့အတွက်ဒီလူမျိုးရဲ့နာမည်ကိုတက်စေချင်တဲ့အတွက်ဒီလူမျိုးရဲ့ spirit ငါတို့ဒီအောင်နိုင်သူပါငါတို့ဒီ champion အမျိုးပါဆိုတော့ spirit ရှိနိုင်ဖို့အတွက်ဒီလောက်ထိအချိန်တွေပေးထားတာဒီလောက်ထိကျွန်တော်တို့ရင်းနှီးထားတာကုန်ထားတာမနေ့ဆိုကျွန်တော်ကျေနပ်လို့ရေးတယ်ကိုလူမျိုးအတွက်ကိုရဲ့လူမျိုးအတွက်ကိုနာမည်မဟုတ်ဘူးနော်ကိုလူမျိုးအတွက်ကုန်တယ်ဆိုတာမရှိဘူးမောတယ်ဆိုတာမရှိဘူးပြင်ပန်းတယ်ဆိုတာမရှိဘူးဒါကျွန်တော်ရေးထားတဲ့ဟာဒါကြောင့်မလို့ဒီနေ့မင်းတို့ဒီပြန်ပွဲမှာသိရမှာကချင်းဆိုတဲ့နာမည်တစ်ခုအတွက်ချင်းလဲ FC မဟုတ်ဘူးနော်ဒီနာမည်ကိုယူထားတဲ့ငါတို့အတွက်ပေးလှူတဲ့လူကလည်းအဲ့အတွက်ပေးလှူတာငွေစပွန်ဆာပေးတဲ့လူတွေကလည်းအဲ့အတွက်ပေးလှူတာပြီးတော့ဒီနေရာမှာကျွန်တော်တို့ volunteer အဖြစ်ပါဝင်တဲ့ဝန်ထမ်းတွေအချိန်ပြည့်အဖြစ်ပါဝင်တဲ့ဝန်ထမ်းတွေအားလုံးကဒီအတွက်လုပ်တာကျွန်တော်တို့အနေနဲ့တာဝန်ကြီးတယ်ကျွန်တော်တို့မှာတာဝန်ရှိတယ်ဆိုတာလိုအပ်တယ်ယောက်ျားအမျိုးသားကောင်းကျွန်တော်အမျိုးသားကောင်းဆိုတဲ့စကားပြောမယ်အမျိုးသားကောင်းတစ်ယောက်ဖြစ်လာပြီဆိုရင်ကိုယ့်လူမျိုးအတွက်ကိုယ့်ရဲ့ယုံကြည်မှုအတွက်လူထုအတွက်လူသားချင်းအတွက်အကျိုးရှိသောအလုပ်တစ်ခုခုကိုလုပ်ရတယ်တာဝန်ယူပြီးလုပ်တယ်ဘယ်သူမှမပေးဘူးကိုယ့်ဘာကိုလုပ်ရတယ်ဝေဖန်လဲခံမှာတိတိနဲ့ကိုအဝေဖန်တာကိုလဲဝယ်တဲ့သဘောမျိုးအဖြစ်လုပ်ရရမှာဒါအမျိုးသားကောင်းတွေရဲ့ဇာတိပဲနော်ဒါကြောင့်မလို့အမျိုးသားကောင်းတယောက်အနေနဲ့ကျွန်တော်တို့မှာတက်နိုင်တဲ့လုံနိုင်တဲ့အင်အားရှိရင်လုပ်ရမှာဖြစ်တဲ့အတွက်အခုချင်းလဲ FC ဆိုတာလဲကျွန်တော်တို့ကလုပ်တာကျွန်တော်တို့ရဲ့ပရိသတ်တွေလူထုတွေကကျွန်တော်အားမပေးဘူးကိစ္စမရှိဘူးအဲ့ဒါသူတို့မှာ right တွေပဲသူတို့အကုန်မှန်တယ်ကျွန်တော်တို့အားပေးအောင်လုပ်ရမှာကျွန်တော်ရဲ့တာဝန်ကျွန်တော်တို့အဖြေထွက်အောင်လုပ်ရမှာကျွန်တော်တို့တာဝန်ကျွန်တော်တို့ကသူတို့ကိုကျင်းနေဟုတ်တယ်လို့ဆက်ကြည့်ပြီသူတို့ကျင်းနေအောင်လုပ်ရမှာကျွန်တော်တို့ရဲ့တာဝန်ဒီအတိုင်းပဲကျွန်တော်တို့ကသွားရမှာဖြစ်တယ်ဒါကြောင့်မလို့ဘောလုံးသမားလည်းဒီအတိုင်းပဲမင်းတို့ချင်းလန်း FC လို့အသင်းမျိုးမှာကန်တယ်ဆိုရင်အပြိုးလက်ခံနိုင်ရမယ်ဘာဖြစ်လို့လဲမင်းတို့ဒီလူမျိုးကိုစားကစားတယ်ကလပ်ကိုစားကစားတယ်လူထုကိုစားကစားတယ်ဆိုရင်နိုင်ငံတစ်ခုကိုစားကစားတယ်ဆိုရင်သူတို့က right သူတို့ကကျွန်တော်တို့ supporter တွေဖြစ်တဲ့အတွက်သူတို့က right ပဲဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဒီ spirit နဲ့အတူဒီနေ့ကျွန်တော်တို့ကစားရအောင်မှာဖြစ်တယ်ဆိုတော့ဒီနေ့ကသမိုင်းဝင်တဲ့နေ့တစ်နေ့ပဲကျွန်တော်ချင်းလူမျိုးတွေလို့ရက်တီလာတဲ့နှစ်ပေါင်းအများကြီးထဲမှာမနှစ်ကကျွန်တော်တို့ချန်ပီယံမြန်မာ national level မှာရတယ်နှစ်နှစ်ဆက်တိုက်ချန်ပီယံအတွက်ဒါကျွန်တော်တို့အတွက်အကောင်းဆုံးနေ့တစ်နေ့ကိုဖျားသခင်ပေးတယ်ဒါကိုကျွန်တော်တို့အနေနဲ့ရယူရမှာဖြစ်တယ်အဲ့ဒီ spirit ကဘယ်လိုသွားလဲဆိုတော့ငါတို့ကချန်ပီယံပါဆိုရင် confidence ကအထဲမှာရှိတယ်အဲ့ကောင်ကကူးဆက်တယ်နောက်မွေးလာမဲ့ကလေးတွေကအစဘယ်တော့မှသူတို့ကိုတိတိလေးလို့မမြင်တော့ဘူးငါတို့ကချန်ပီယံယူခဲ့တဲ့လူမျိုးกว่าငါတို့ကချန်ပီယံယူခဲ့တဲ့လူกว่าဆိုတာဖြစ်တယ်မင်းတို့သားသမီးလည်းအဲ့တိုင်းပဲငါအဖေကချန်ပီယံနှစ်ခါယူထားတဲ့လူกว่าတိတူတူပဲဒါတွေကစီးစင်းတာတွေးတဲ့ကိုစီးစင်းတာအထွတ်အထိပ်အောင်မြင်မှုယူတဲ့သူတိုင်းမှာအဲ့ဒီတစ်စိတ်ကရိုက်ပြီးသားဖြစ်တဲ့အတွက်ကျွန်တော် officer တွေကအစကျွန်တော်ခဏခဏပြောပြီးပြီပေါ်တော် officer တယောက်မှမရှိဘူးကျွန်တော်တို့ဒီချန်ပီယံ officer တွေဖြစ်တယ်ဆက်ခဲ့ပြီးနှစ်စက်တိုက်သူလည်းတမိုင်းရေးထိုးရမှာလူဆိုတာကိုယ်တမိုင်းနဲ့ကိုယ်ပဲတချို့သောတမိုင်းတွေကကျွန်တော်တို့ ਨੇ ထိုက်တန်လို့ရတာအခုဒါဖျားကျွန်တော်တို့ ਨੇ ထိုက်တန်စေတဲ့အတွက်ရတာကျွန်တော်ပြောပြမယ် football is language မှတ်ထားကျွန်တော်တို့ဘာလို့ဘောလုံးကလပ်လုပ်နေလဲ soft power ဘောလုံးဆိုတာကစကားပြောတယ်ဘောလုံးကြောင့်မိတ်ဆွေပွားလို့ရတယ်နိုင်ငံချင်းကအခုဘောလုံးနဲ့ပဲမဟာမိတ်လုပ်ကြတယ်မနေ့ကထိုင်းပါတီကနေဘာချင်းညာလဲသူတို့သာအနိုင်ရရင်ဘာဝယ်ပေးမယ်လို့ပြောတယ် Premier League ကလပ်တစ်ခုဝယ်ပေးမယ်လို့ပြောတယ် Football is politics now
နိုင်ငံရေးအတွက်လည်းသူတို့ကသုံးနေတာကျွန်တော်တို့ဘောလုံးနိုင်ငံရေးအတွက်သုံးတာမဟုတ်ဘူးဒါပေမဲ့ငင်းချမ်းရေးအတွက်သုံးရမယ် language အဖြစ်သုံးရမယ်လုပ်ရမယ်ကြည့်စာမတက်ကျောင်းစာမသွားနိုင်တဲ့လူအတွက်လည်းနိုင်ငံဂုံဆောင်နိုင်တာကဘောလုံးအားကစားပြီးရင်ကျွန်တော်ခဏခဏပြောတယ်အလံကင်ခွင့်ဆိုတာလူတိုင်းအလံကင်လို့မရဘူးဘောလုံးကရတယ်ဘောလုံးတွေကအလံဝစ်ခွင့်ရတယ်အလံကင်ခွင့်ရတယ် this is not simple football ဒါ language ဖြစ်တယ်ဒါ science ဖြစ်တယ်ဒါအခုဒီကဘာပေါ်မှာလူတိုင်းကိုလွှမ်းမိုးနေသောခေါင်းဆောင်မှုလွှမ်းမိုးမှုတစ်ခုဖြစ်တယ်အဲ့ဒါကျွန်တော်သိဖို့လိုတယ်အဲ့ကြောင့် soft power ကြီးတဲ့အတွက်ကျွန်တော်တို့ဒီလည်းပဲဒီ club ကိုထောင်တာဒါပဲဆိုတော့ဒီမှာရှိတဲ့ညီလေးတို့လည်းပဲဒီဟာတွေကျွန်တော်ဗာပြောလဲဆိုတော့မင်းတို့တခြားတွေနဲ့အားပေးလို့ရတယ်မင်းတို့စိတ်ထဲကိုဆရာလွှမ်းမိုးနိုင်မှာမဟုတ်ဘူးမင်းတို့တန်ဖိုးနားလည်ဖို့အတွက်ပဲဆရာပြောပြမယ်အဲ့ဒါပဲမင်းတို့ကိုမောင်းနေစေချင်တယ်ဆိုတော့ဒီနေ့ကမင်းတို့တမိုင်းရေးရမယ်နေ့တစ်နေ့ပဲဆိုတော့ဒီတမိုင်းကိုမင်းတို့ရေးရမယ်နေ့မှာအကောင်းဆုံးရေးပေးဖို့အတွက်စူးစမ်းပေးဖို့အတွက်လိုအပ်တယ်အဲ့ကျွန်တော်ကိုတွေးတဲ့သူတွေကကျွန်တော် management နဲ့ပတ်သက်ပြီးဗာပြောလဲဆိုတော့ကျွန်တော်တို့ကုံတမျှပတ်စံနဲ့ဗျာတဲ့မအောင်မြင်နိုင်ဘူးတဲ့ငွေကုံတိုင်းတာရကြီးဆိုတော့ကျွန်တော်ပိုင်ဆိုင်မှုတဝက်ရောင်းပြီးတော့မှအောင်မြင်အောင်လုပ်ချင်တာပေါ့တဲ့တီဆောက်ရတာအောင်မြင်မှုဆိုတာတီဆောက်ရတာလိုချင်တဲ့လူတိုင်းတွားယူလို့မရဘူးကျွန်တော်တို့မှာဒီနီးပြအဖွဲ့ဝင်တွေဆိုတာကကျွန်တော်တို့ရဲ့နဲ့အတူ10နှစ်လောက်လှုပ်လာတဲ့သူတွေကျွန်တော်တို့ရဲ့ကလပ်မှာကစားသမားဖြစ်တဲ့လူတွေဟိုတနေ့ကပီတာပေါကျွန်တော်ဆက်ကပြူပြောတယ်ပီတာပေါသူစိတ်ဝင်စားရင်သူနီးပြ training အခုကတည်းကတက်ခိုင်းမှာသူကစားလို့ရသေးတယ်၄-၅နှစ်ကျွန်တော်ဗာပြောချင်ဒီကလပ်မှာတာဝန်ထမ်းဆောင်မဲ့လူတွေကဝါသနာပါတဲ့လူတွေအဲ့လိုမျိုး team spirit ဖြစ်တဲ့လူတွေတက်ကိုဒီနေ့ကျွန်တော်တို့ကလပ်အသေးရဲ့ဆုံးဖြတ်ချက်မှာမနစ်က John သူ့ရဲ့အိမ်မက်ကြီးဖြစ်တဲ့ဖလားမြောက်ပြီးပြီခုတက်ကိုကျွန်တော်တို့ရဲ့ငငယ်လေးကလေးကနေဒီကလပ်မှာပါလာတဲ့လူကဖလားမြောက်ရမနေဖြစ်ပြီဒီနေ့ဆိုတော့ကျွန်တော်ဗာပြောချင်လဲဆိုတော့ကျွန်တော်တို့အနေနဲ့စိတ်ထဲမှာထားရမှာကဒီမှာကလပ်အောင်မြင်တယ်ဆိုတာချင်းလန်းကြည့်လိုက်ဗျာကြည့်လိုက်ဒီမှာဘာရှိလဲဒါပေမဲ့ခုချန်ပီယံကစားရမှာဘာရှိလဲဆိုတော့ကျွန်တော်တို့မှာ unity teamwork အထဲမှာရှိတဲ့ပိုင်ရှင်စိတ်ဓာတ်ဒါကျွန်တော်တို့မှာရှိပြီးသားဆိုတော့အဲ့ဒီစိတ်ဓာတ်နဲ့အတူမင်းတို့ကံဖို့လိုအပ်တယ်မင်းတို့လှုပ်ဖို့လိုအပ်တယ်မြန်မာပြည်မှာလေဝေးစဉ်ဖြစ်လိုက်ဖြစ်တာနဲ့တပြိုင်တည်းဘာဖြစ်လဲစိတ်ဓာတ်ကဆရာကြီးလိုဟိုလိုတွေဖြစ်အခုကြည့်လေစီရိုနယ်ဒို20အောင်မြင်တယ်မက်ဆီ20အောင်မြင်တယ်မြန်မာပြည်ကဘယ်နှစ်အောင်မြင်လဲအခုကျွန်တော်ပြောတာကျွန်တော်တို့စိတ်ဓာတ်ပြင်ရမှာ it is about our mind moral mind စိတ်ဓာတ်ကကျွန်တော်တို့မခိုင်ဘူးဆိုရင်ကြံတာမခိုင်နိုင်ဘူးဒူးလည်းမခိုင်နိုင်ဘူးခြေတော့လည်းမခိုင်နိုင်ဘူးဘာမှမခိုင်နိုင်ဘူးဒါကြောင့်မလို့စိတ်ဓာတ်ကပဲနံပါတ်1ဖြစ်ရမှာအခုမြန်မာပြည်မှာဆိုရင်အောင်မြင်တဲ့ကစားသမားက10နှစ်တွေပါလေအောင်မြင်နိုင်ရင်20အောင်မြင်ဆိုမြန်မာဘောလုံးအသင်းလည်းအများကြီးအောင်မြင်သွားပြီကျွန်တော်ကစိတ်ဓာတ်ကိုတိဆောက်ဖို့လိုအပ်တာဖြစ်တယ်အခုဒီမှာရှိတဲ့လူတွေလည်းမင်းတို့အဲ့စိတ်ဓာတ်ကိုနာထည့်ထားဖို့လိုအပ်တာဖြစ်တယ်ဆိုတော့ဒီလောက်ပဲကျွန်တော်ပြောမယ် all the foreigner player today is a day that we are going to make a history the success story that your son will proud about the success blood that your wife will proud about the success blood that your family will proud of you so this is a national level success story that we're going to make today so we are so proud of you guys and you know I'm very happy when the media say Chinland FC foreign player really work hard and they have a spirit they have a skill that kind of news is the greatest news for us so today we will put our best for this match we will succeed it because God has already give us a chance already coach already said be mindful the referee make a friend to referee you don't need to Burberry referee that is what the evil guys do we don't need to fight with referee because they are not our enemy we have to make our friend we will respect them even if they don't respect us some referee are there even if they don't respect us we will make sure he respect us because today in this match we cannot make any mistake people will be watching you a lot of people will come you will be playing in the national level the national stadium we will cheer you everyone will be cheering you please
we will work for that today is your day အဲ့အတွက်လည်းကျွန်တော်အနေနဲ့အားပေးစကားလေးသူတို့လည်းတစ်ချက်ပြောချင်တာဖြစ်တယ်ဆိုတော့ forget about tomorrow မနေ့ဖြေအောင်မစင်းစားနဲ့ forget about next season today 3 hours this is our days ဒီဟာကကျွန်တော်တို့တမိုင်းနဲ့ဆက်ဆိုင်တာဖြစ်တဲ့အတွက်အကောင်းဆုံးပါဝင်ပေးဖို့အတွက်ကျွန်တော်အနေနဲ့ပြောချင်တာဖြစ်ပါတယ်အထူးပဲကျေးဇူးတင်တယ် God bless you all in God we trust thank you ဒီလိုတော့ဒီကွာ